ွေမလို့ဆွဲထုတ်ပြတ်ပြီးရေဘက်ကိုအလွှာလိုက်နှလုံးညာလှီးထုတ်တဲ့ဗီဒီယိုပဲအနီးကရဲ့တဲ့ဟောကျွန်တော်ပို့ပေးတယ်ကျွန်တော်ဒီလိုနည်းနဲ့လုပ်မယ်ပေါ့နော်အဲဒါတော့ဒီစိတ်သက်စစ်စင်ကြီးရရအလုံးပဲမင်္ဂလာပါတုံတော့ channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ channel ဟာဆိုရင်နေ့စဉ်သတင်းထိုးသတင်းသစ်တွေကိုတင်ဆက်ပေးနေတဲ့ channel ဖြစ်တာကြောင့်စောင့်မျှော်အားပေးဖို့ဖိတ်ခေါ်ချင်ပါတယ်ကျွန်တော်တို့ channel လေးကို subscribe လေးနေပြီးတော့ဖို့တောင်းဆိုချင်ပါတယ်လေးစားအပါတော်မိတ်ဆွေပေါင်းကိုအားတက်စပွဲအကြောင်းအရာလေးတွေနဲ့နှုတ်ခွန်းဆက်ပြီးညာခင်းလေးကိုကောင်းမွန်ငြင်းချမ်းစွာအိပ်စက်နိုင်ဖို့ဆုတောင်းချင်ပါတယ်ကောင်းမွန်တဲ့သတင်းသုံးသပ်ချက်လေးတွေဒီနေ့အများကြီးကျွန်တော်တို့တွေ့ရှိရပါတယ်ပထမဆုံးတော့ကမ္ဘာအရေးအရာပါကမ္ဘာအရေးအရာကအခုဘယ်လိုဖြစ်နေလဲဆိုတော့သမ္မတဇယ်လင်စကီယူကရိန်းသမ္မတထုတ်ပြန်ကြေညာလိုက်တဲ့ရုရှားပူတင်ဘက်ကနေပြီးတော့ယူကရိန်းနိုင်ငံတွေကဇပိုရီဇဟာဆိုတဲ့မြို့ကနျူကလ িয়ার ပါဝါပလန့်ကိုနော်တိုက်ခတ်ဖို့အတွက်ရုရှားဘက်ကဆောင်ရွက်လာဆိုင်နေတာဒီကိုစုံစမ်းဖော်ထုတ်တွေ့ရှိပြီးတော့သူကကမ္ဘာနိုင်ငံကြီးအားလုံးကိုပန်ချလိုက်တဲ့ညင်ညွတ်မှုပါဒီနျူကလ িয়ার တပ်ပေါင်းဖို့ကိုပါဝါပလန့်ကိုတိုက်ခိုက်ခံလို့ထွက်ပေါ်လာတဲ့ဒီရေဒီယိုဓာတ်တတိကြွတွေဟာနေစီမချဘူးနိုင်ငံမချဘူးလို့သူရဲ့ပြတ်သားတဲ့မိကုံးမှာဖော်ပြပြီးတော့ကမ္ဘာနိုင်ငံများစုကိုညင်ညွတ်ကြဖို့ရုရှားရဲ့စူဝါရက်ဆက်ကြံကြုတ်လာတဲ့ကမ္ဘာဒီကမ္ဘာသားတွေကိုထိခိုက်နိုင်လို့တဲ့ထိလှုပ်လာမဲ့အကြမ်းဖက်မှုတွေကိုတို့ကျွတ်တင်တာမကြားပြန်မှုတွေဘယ်လိုဖြစ်ပြန်မှုလဲဘယ်လိုကြားပြီလားမသိဘူးကျွန်တော်ကွန်ပျူတာလည်းပြဿနာအများကြီးရှိနေတယ်ဗျဟယ်လိုကွန်ပျူတာပြဿနာအများကြီးရှိနေတယ်ကြားပြီလားမသိဘူးလို့ဆောင်းတာပျောက်နေတယ်လားတန်လုံးဝမကြောက်လားခင်ဗျာအဲဆိုခဏထားလိုက်မယ်နော်ဟိုပါဖြစ်ပါโอเคဟယ်လိုဟယ်လိုဟုတ်ကဲ့ဒီရောအတန်ဆင်ပြေလားဗျဒီဘက်ကောင်အဲ့တော့ကျွန်တော်ဆက်ပြောလိုက်မယ်ဗျာကျွန်တော်တပြိုင်နက်တည်း YouTube ရေးတက်ကောဒီFacebook page ကပေါ့တုံးကိုဒီပိုင်းနဲ့ကျွန်တော်လွှင့်ပေးနေတာ Hopper Channel ရဲ့အစီအစဉ်ဆိုတာအဲ့တော့လူလူချင်းလေးပဲသုံးသပ်စကားပြောပြရစီအဲ့တော့ကမ္ဘာနိုင်ငံတွေဟာစူးစီးညီညွတ်မှုအားကောင်းလာတယ်တရုတ်နိုင်ငံရဲ့ဝင်ကြီးနဲ့အမေရိကန်နိုင်ငံရဲ့ဝင်ကြီးတွေ့ပြီးတဲ့နောက်မှာမြန်မာပြည်မှာ ban စနစ်ပိတ်ဆို့မှုတွေဖြစ်လာတယ် UNG က ban ကိုပိုင် ban ဖွင့်ဖို့ကြေညာလာတယ်အဲမစ္စတာရှောင်းတန်နဲ့ကိုစီးပွားရေးဆိုင်ရာနိုင်ငံတွေကအကြံပေးခံတယ်အဲ့တစ်ဖက်ကလည်းသူကအိန္ဒိယယူရိုပီးငွေကိုတုံးဖို့ဆိုပြီးတော့တရင်လွှင့်ကြေညာလာပြီးတော့ဒီမြန်မာဒီ MTV မြန်မာနိုင်ငံခြားကုလသမဂ္ဂဘဏ်ကဘာမှထိခိုက်မှုမရှိနိုင်ဘူးဆိုပြီးတော့ Lobby Channel တွေကတရင်ထုတ်ပြန်လာပြီးမြဲကုန်တဲ့ရဝန်းဝမ်းဝိုင်းမှာတော်တော်ကိုသွေးပြတ်သွားပြီးဒေါ်လာရောင်းဝယ်လုံးဝဆိုင်းသွားတယ်ဒေါ်လာဈေးအဆမတန်တက်သွားတယ်ဒါတော့ရောင်းသူဝယ်သူမရှိတော့ဖြစ်သွားတယ်စီးပွားရေးအလံကြောင်းကလုံးဝကြီးထိခိုက်နေတာသွားတဲ့အနေအထားရှိပါတယ်ဒါတော့မှ MOG ကိုမကြခင်မှာဆန်ရှင်ထုတ်လာနိုင်နေဆိုတဲ့သတင်းတွေလည်းထွက်နေပါတယ်အဲ့တော့ MOG အဆင့်ဟာနောက်ဆုံးအဆင့်ဖြစ်ပါတယ်နောက်ဆုံးအဆင့်ဆိုတာဟာစစ်ကောင်စီလုံးဘုံဒီပြိုလဲဖို့အဆင့်ဟာ MOG အဆင့်ပါဒါမဲ့အခုဒီနိုင်ငံခြားကုန်သွယ်မှုဘဏ်နဲ့ဒီတခြားစစ်တပ်ကအသုံးပြုနေတဲ့နောက်ဘဏ်တစ်ခုကိုပိတ်ဆို့တယ်ဆိုတာတော့တော့စစ်တပ်မှာတော်တော်ကိုရောရက်ခတ်ပြီးတော့ပြဿနာတက်နေပါတယ်အဲ့တော့အိန္ဒိယရူပီးငွေကိုသုံးမယ်ဆိုပြီးသူတို့စူးစမ်းပြန်တော့လဲပဲအခုအိန္ဒိယကိုကျွန်တော်တို့ဒီအိန္ဒိယသမ္မတအခုအမေရိကန်နိုင်ငံကိုရောက်ရှိနေပြန်ပါတယ်အမေရိကန်အကုန်လုံးတောင်းဆီအောင်ခေါ်ယူတွေ့ဆုံပြီးတော့တရုတ်နဲ့ရုရှားတို့ရဲ့ကမ္ဘာကိုစိုးဝါးစွာအငြင်းပေးနေတာတွေကိုအဲဖြည့်ရှင်းနှိမ့်နှင်းနိုင်ဖို့ကမ္ဘာနိုင်ငံအများစုပေါင်းကြိုးပမ်းဆောင်ရွက်နေတဲ့ဒီမှာမြန်မာနိုင်ငံအရေးကလည်းအရေးကြီးတဲ့အခါနဲ့ပါတယ်ဆိုတာအဲဖြစ်ပေါ်နေတဲ့တောက်လျှောက်စဉ်ဆက်မပြတ်သောအခြေအနေတွေကပေါ်ပြနေပါတယ်ဥပမာဆိုရင်ကုလသမဂ္ဂရဲ့အထူးအဲဒီကိုဟောပေါ့အထူးကိုယ်စားလှယ်တယောက်ကအခုအင်ဒိုနီးရှားနိုင်ငံကိုရောက်ရှိဆွေးနွေးနေတာတွေ့ရပါလိမ့်မယ်အဲဒါကျွန်တော်တို့ NGO ရဲ့နိုင်ငံခြားဝန်ကြီးဒေါ်စင်မောင်ကလည်းပဲ EU နဲ့မြန်မာနိုင်ငံအရေးကိုဆောင်ရွက်မှာကိုတွေ့ရှိမှာဖြစ်ပါတယ်ဒေါက်တာဇော်ဝေဆိုးကလည်းပဲအမေရိကန်နိုင်ငံမှာလက်နက်တွေကိုပြသလာတော့ကြီးစုလေးလာနေဆိုတဲ့တဲ့တည်ဝင်ထုတ်ပြန်လာတာလည်းတွေ့ရပါလိမ့်မယ်ဒီဘက်ကကျွန်တော်တို့ရဲ့သမ္မတကြီးယာယီသမ္မတကြီးကလည်း PDF ရရှိတဲ့တင်နန်းစင်ပွဲကို
တက်ရောက်တင်တဲ့ဆင်းပြီးနေတာကိုကြည်ညာအဖြစ်ရရှိပြီးကျန်တဲ့စစ်တီတွေကိုစနစ်တကျခုတော့ခုနဲ့အညီတင်ကြားလေးချက်ဖွဲ့စည်းတိဆောက်ဒီဥချုံမှုအာဏာကာကွယ်အနေထားတို့ကိုအဲ့တော့သူထောင်ရနေတာကိုပေါ်လွင်သိရှိရပါတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်ဆက်ပြီးသုံးသက်ချက်လေးကိုပြောချင်ပါတယ်အခုဖြစ်နေတဲ့အခြေအနေတွေအရကျွန်တော်တို့ဒီတော်လိုင်းအင်အားစုဘက်ကလုံးဝအရှိန်ခုမြင့်တင်နေပြီးကောင်းသတင်းလေးနေနဲ့ကျွန်တော်ပြောချင်တာကတော့ဒီနေ့ပဲကျွန်တော်ဟာဒီတိုင်းဟင်းသားကာကွယ်ရေးတပ်ဖွဲ့တစ်ခုမှာစတင်ကြအစီအစဉ်ဆောင်ရွက်နေတဲ့ဒီ drone နော် youဒုံတပ်ဖွဲ့တစ်ဖွဲ့အခုဆိုရင်မိုင်း50အထိကိုနော်ရွေလျားပြန်သားနိုင်တဲ့ drone စနစ်အစ်စ်ဤပညာကိုရရှိပြီဖြစ်တယ်စတင်ထုတ်လုပ်နေပြီဖြစ်တယ်ဒါပေမဲ့လုံလောက်တဲ့ရန်မုံငွေမပြည့်စုံသေးလို့နော်နေပြီးတော့တဝိုက်ကိုကောင်းကောင်းကျွန်တော်တို့ဒုက္ခပေးနိုင်မယ့်အစီအစဉ်မအောင်မြင်သေးတာဖြစ်ပါတယ်ဒါတော့ကျွန်တော်အခုကြိုပြီးတော့သတင်းထုတ်ပြန်လိုက်ပါရစီလက်ရှိနေပြီးတော့ဒုက္ခမှာချလာရဆိုတဲ့လီဂျောင်းရဲ့ကာကွယ်ရေးတွေရောမိသည့်ဂျမ်ဘာစနစ်ကိုရောမိသည့်တရုတ်နိုင်ငံထုတ်ဤပညာကိုမဆိုကြော်လွားနိုင်တဲ့ဤပညာကျွန်တော်တို့ကာကွယ်တပ်ဖွဲ့တွေမှာရောက်ရှိနေပါပြီအဲ့တော့နေပြည်တော်မှာမိမိကိုမိမိလုံခြုံလာပြီလို့ထင်နေတဲ့ဝန်ကြီးဌာနတွေစစ်ဘုတ်ချုပ်တွေနော်အရေးကြီးပုဂ္ဂိုလ်ဆိုတဲ့ပုဂ္ဂိုလ်တွေအဲကျွန်တော်တို့မကြခင်မှာကောင်းဝင်ကနေပြီးတော့နှစ်သားလေးတစ်ပါးဆင်းလာမဲ့လှလှပပဂျုံလေးများရဲ့เนี่ยเบสบอลส่งนี่บาเลยจรเราจูပြောခြင်းပါတယ်အဲ့တော့ကျွန်တော်ပြည်သူတွေကတော့အဆုံးထိသွားမှာဖြစ်တယ်ဘာလို့ဆိုတော့ခင်ဗျားတို့မင်းအွန်လိုင်းဥဆောင်နေဆိုတော့အချမ်းဖက်ဖက်စစ်တာဟာတကယ်တော့ပြည်ဝင်တက်မတော်တခုမဖြစ်တော့ပါဘို့ဟုတ်တော့ပါသူတို့ကသူတို့ဘလောက်ပဲအစာချုပ်ပါသဘောတူညီချက်အရာဥမာဆိုရင်အခုမကြခင်အာဆီယံမှာဥဆောင်ကျင်းပမယ်ဆိုတော့အချမ်းဖက်မှုတိုက်ဖြည့်ရေးရှေ့တော်အာရှကာကွယ်ရေးဝန်ကြီးများညီလာခံမှာဥဆောင်ကျင်းပတဲ့နိုင်ငံနိုင်ငံကဘာတူလဲဆိုတော့မြန်မာနဲ့ရုရှားဆိုတာလေသူများနိုင်ငံဖြစ်တဲ့ယူကရိန်းကိုတော်ရောက်ကြည့်ကြော်တိုက်ခိုက်နေတဲ့အကြမ်းဖက်ရာဇဝတ်ကောင်နော်သူ့ကိုကဘာကဒီအင်တာပိုကနေပြီးတော့ဆီရဇဝတ်ရန်ပြေးဖြစ်ကြီးညာထားခံရတဲ့လူဒီဘက်ကဒုတိယကျင်းပတဲ့ဥဆောင်နေဆိုတော့မြန်မာကမင်းအွန်လိုင်းရလည်းပဲဘီဘီစင်ရာဇဝတ်ခွေုံမှာအမှုဆွဲတရားဆွဲဆင့်ဆိုခံထားရတဲ့လူမြန်မာပြည်သူတရားလုံးကရွှေရှာမုန်းတီးတဲ့ကနေကင်တပ်ဖွဲ့တခုကိုအတင်းအဓမ္မဘူကြဘိုးလုပ်နေတဲ့လူဥပဒေမှာပြဋ္ဌာန်းထားတာရှိတယ်လေစစ်ဘက်ဥပဒေမှာရပ်ဘက်ဥပဒေတွေမှာတမတော်ကာကွယ်ဥစည်းချုပ်ကိုပြည်သူရွေးချယ်တင်မြောက်တဲ့ပြည်သူအစိုးရတမတကဘလို့ကာကွယ်နဲ့လူမျိုးကောင်စီအစည်းအဝေးကိုခေါ်ပြီးဘလို့သဘောတူညီချက်ရမှာဘလို့လက်မှတ်ရေးထိုးတရားဝင်ခန့်ချင်းပြုမှာတရားဝင်ယာထူးရရှိတယ်တာဝန်ထမ်းဆောင်ပိုင်ခွင့်ရရှိတယ်ဥပဒေမှာအတိအကျပြဋ္ဌာန်းထားပြီးဖြစ်တယ်သူတို့မင်းအွန်လိုင်းကဘာဥပဒေမှလိုက်နာတာမရှိဘူးသူကိုယ်သူပြဋ္ဌာန်းသူကိုယ်သူအတင်းပို့လုပ်ပြီးသူ့ဟာသူအတင်းအုပ်ချုပ်နေတဲ့အတွက်ကြောင့်လက်ရှိတရားဝင်ရှေ့တော်တမတော်ဟာအကြမ်းဖက်ဖက်စစ်တပ်ပြည်သူလူထုရှာမုန်းတီးသောနိုင်ငံတော်ပုံကွန်သူဆရာစွဲကောင်များဥဆောင်သောလက်နက်ကင်တပ်ဖြစ်ပြောင်းလဲသွားပြီးဖြစ်တယ်အဲ့တော့ကျွန်တော်တို့အဆုံးသတ်ထိတော့ပွားရမှာဖြစ်တယ်ဘာလို့ဆိုဥပဒေမဲ့နေတဲ့လက်နက်ကင်ကြီးအောက်မှာနေရတာဘလို့ဒီဆိုးကျိုးဖြစ်နေလဲဆိုတော့အခုမြင်နေတဲ့မြင်မွေးနေတာထင်ရှားဆုံးပဲအခုဆိုပန်းပန်လို့ဖမ်းတယ်တချို့ဆိုလို့ချင်းသူကသူစပင်ညှက်လိုက်တယ်စပင်ညှက်ပြီး88နှစ်မြောက်မွေးနေ့အမှတ်တရပါဆိုဘာမှပြောတာမဟုတ်ဒါလည်းဖမ်းတယ်နော်ဘာမှ88ဆိုတာလည်းပြောလို့မရဘူးပန်းကြောင်လည်းပြောလို့မရဘူးပန်းစည်းကြောင်လည်းပြလို့မရဘူးဒီလောက်ထိဒီဆိုးရွားယုံမှာသေးသိမ့်အောက်တန်းကျတဲ့လုံရက်ပေါင်းစုံကိုလှုပ်လာတယ်လူတက်တယ်အလောင်းဖြောက်တယ်ဘလို့ဒီသူတို့ယုံမှာလည်းကျွန်တော်ပြောပြပါဦးမယ်ကျွန်တော်ကိုစိုက်ဝါးစစ်စင်ကြီးလှုပ်လာတာပေါ့ဒီကောင်လေးဒီဖက်စစ်တပ်ဖက်ကကောင်တွေကကျွန်တော်ဗီဒီယိုဖိုင်ကြီးပို့လာအချင်းချောက်တာဘုနော်ဘယ်လောက်ထိချင်းချောက်လဲဆိုတော့သူတို့ရဲရဲဆက်ဆက်လူတစ်ယောက်ကိုဖမ်းထားပြီးတော့လူတစ်ယောက်ကိုသုံးဟောက်လောက်ကဝိုင်းချုပ်ထားပြီးတော့ဒီနှလုံးတဲ့တွေကိုဓာတ်နဲ့စိုက်ခွေနှလုံးဆွဲထုတ်ပြတ်ပြီးရေဘက်ကိုအလွှာလိုက်နှလုံးတွေကလှီးထုတ်တဲ့ဗီဒီယိုဖိုင်အနီးကရဲတဲ့ဟောင်းကျွန်တော်ပို့ပေးတယ်ကျွန်တော်ဒီလူနည်းနဲ့လုပ်မယ်ပေါ့နော်အဲဒါလောက်ထိစိတ်သက်စစ်စင်ကြီးရရသလောက်ကိုချင်းချောက်ပြီးတကယ်တည်းမြေပြင်မှာလုပ်နေတယ်ဆိုတာတိတာထင်ရှားပါတယ်ကျွန်တော်ပါဇက်လီနဲ့ပဲပြောသွားတာပါတကယ်ခံရတဲ့လူဘလောက်ဆူရွာနေနာမလဲဘလောက်နာကျင်တိသမထွက်ခင်မှာဘလောက်နာကျင်စာခံစားသွားရမလဲလူသားဖြစ်တဲ့ကျွန်တော်တို့ကိုချင်းစာကြည့်ပါဖန်စီခံရတဲ့လူဘယ်သူလဲဆိုတော့ကျွန်တော်တိချာမသိဘူးမျက်နာတော့မြင်ရတယ်ပေါ့နော်တိချာတော့ကျွန်တော်တို့ကာကွယ်တပ်ဖွဲ့တွေကသူရဲကောင်မျိုးချစ်တယောက်တော့ဖြစ်မှာတိချာပါတယ်
ဒါကိုသူတို့အုပ်စုဝိုင်းချုပ်ပြီးတော့နှလုံးတဲတွေကိုဓာတ်နဲ့ပိုက်ပွိုက်နှလုံးသားနေရာကိုဘုဘကမျောမျောမျောလှုပ်ငြိမ်ငြိမ်နေမှာတခါနှလုံးသားနေရာကိုရင်ဘတ်တွေအလှော်လိုက်ခွဲထုတ်ပြီးတော့ဆွဲထုတ်ဘလောက်ရက်ဆက်ကြမ်းကြုတ်တဲ့ဖက်စစ်အကြမ်းဖက်တည်းလေဆိုတာဗျာကျွန်တော်ပြောမပြနိုင်တော့အောင်ရက်ဆက်ကြမ်းကြုတ်တယ်အဲ့တော့ဒီလိုရက်ဆက်ကြမ်းကြုတ်တဲ့လူတက်ကောင်တွေအစုလိုက်ပြုံနဲ့တတ်နေတဲ့စီရစွဲကောင်တွေကိုကျွန်တော်တို့တိုင်းပြည်မှာဘလူနီးနဲ့ကျွန်တော်တို့ကကျွန်တော်နောင်လာနောင်သားတွေကိုစိတ်ချယူထားကြလို့ရမှာလေလူတက်မယ်မရင်းကျင်မယ်လူမယ်ရက်မယ်ကိုကျူးစီပါရှန်စားမယ်ကိုချင်းစိတ်ဓာတ်ဆိုတော့လုံးဝမရှိစိတ်ဥပဒေဆိုတော့လုံးဝမလိုက်တာစစ်တီရောကျင့်ဝင်ဆိုတော့လုံးဝမရှိစစ်စည်းကမ်းဆိုတော့လုံးဝပျောက်ဆိုးဘာခံယူချက်ဘာယုံကြည်ချက်ဘာချက်ဒီချင်မှမရှိပဲပြည်သူရှိရရသလောက်ဓမြတိုင်းမရင်းကျင်မယ်ဆိုတော့လူတက်သမားဓမြကောင်ကြီးပဲဖြစ်သွားပြီဆိုတော့ကျွန်တော်တို့ကမဖြစ်မနေဒီတိုက်ပွဲကိုအောင်းအောင်နိုင်အောင်တိုက်မှရမယ်အဲ့တော့ကျွန်တော်တို့ဟာเนาะအခုဒီ counter terrorism လုပ်တဲ့ရုရှားနဲ့မြန်မာဥဆောင်ပြီးကျင်းပမယ်ဆိုတော့အာဆီယံနိုင်ငံရဲ့ကာကွယ်ဝန်ကြီးအစည်းအဝေးကိုလည်းလုံးဝကန့်ကွက်ဆန့်ကျင်ရှုတ်ချဖို့လိုပါတယ်ပြီးတော့ထိုင်းနိုင်ငံမှာမကြခင်မှာဒီတည့်ရလာမဲ့ထိုင်းဆိုးရအစ်တကိုလည်းကျွန်တော်တို့ပြည်သူတရလုံးလေးလေးစားစားနွနွတူတူဝိုင်းဝန်းအားပေးကြိုဆိုကြဖို့လိုပါတယ်ဖီတာအစိုးရဖီတာဝန်ကြီးချုပ်လောင်းကအခုမြန်မာပြည်အရေးနဲ့ပတ်သက်လို့သူဆောင်ရွက်မဲ့အခြေအနေတွေကိုစီစဉ်ပြောကြတာဟာမြမအနာဂတ်အတွက်အမတန်အားရှိစရာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့နောက်ဆုံးအခြေအနေနဲ့ဒီနှုတ်ဆက်ချင်တာကတော့ဒီ American သမ္မတဟောင်း Ronald Reagan ပြောခဲ့တဲ့စကားတစုတည်းကနေပြီးတော့ကျွန်တော်တို့တမိုင်းသင်ခန်းစာယူပြီးစိတ်သက်ခွာမွေးဖောက်ဖို့ပါပဲ American သမ္မတဟောင်း Ronald Reagan ကပြောခဲ့လဲဆိုတော့ There are no security no safety in the appeasement of evil appeasement of evil ဆိုတော့ဒီယုံမှန်ရိုင်းဆိုင်တဲ့ဆရာစွဲကောင်ကြီးကြီးကိုကြီးနဲ့ဖြောင်းဖြောင်းအောင်လုပ်ပြီးတော့နော်သူတို့ရှိရနေပြီးတော့လုံခြုံမှုနဲ့ဘီကင်းရန်ကွာရှိမှုဘာမှမရနိုင်ဘူးအဲ့တော့အာဆီယံအပါဝင် Five Eyes Consensus ဆိုတာအပါဝင် NCA စာချုပ်ဆိုတာကြီးကိုဖတ်တွေ့ထားတဲ့အပါဝင်စစ်ကောင်စီတင်နဲ့ပေါင်းသင်းပြီးတော့သူတို့လုပ်ချင်တာလုပ်ငါတို့ပြည်ရန်စလားအကျိုးစီးပွားတွေရအောင်ဂုတ်သေးဆုံးမယ်လို့ကြိုးပမ်းနေတဲ့မြောက်ပိုင်းကကွန်ပျူတာနိုင်ငံကြီးအပါဝင်အားလုံးကိုပြောချင်တာကတော့ဒီ evil တကယ်ကိုပဲဆိုးဝမ်းဆူရွားရက်ဆက်ယုံမှရိုင်းဆိုင်တဲ့ဒီယုံမှသူတွေရှိရနေပြီးတော့ကျင်နဲ့အောင်ဖြောင်းဖြားပြီးကျွန်တော်တို့ပြည်သူတိုင်းသားတရားလုံးအတွက် security လုံခြုံမှုနဲ့ဘေးကင်းရန်ကွာရှိမှုလွတ်လပ်ခွင့်ဖန်တီးပေးမယ်ဆိုတဲ့အိမ်မက်တွေဟာဘယ်တော့မှဖြစ်မလာနိုင်ဘူးတမိုင်းတင်ငန်းသားတွေပြတာနေပါလေအဲကြောင့်မို့ကျွန်တော်တို့ကတော့ဒီနိုင်ငံအပါအဝင်အခုဆိုအမေရိကန်နိုင်ငံရောက်ရှိနေတဲ့အိန္ဒိယဝန်ကြီးချုပ်အပါအဝင်နော်အဲဒီဘင်္ဂလားဒေ့ရှ်အပါအဝင်အထိုင်းကတော့လက်ရှိယာယီအစိုးရဆိုတော့ကျွန်တော်တို့မပြောတော့ပါဘူးအင်းကြီးနိုင်ငံတွေကိုကျွန်တော်တို့ပန်ကြားချင်တာကတော့အာဆီယံနိုင်ငံကခေါင်းဆောင်အားလုံးကိုတည်ရှိအောင်ကျွန်တော်တို့ရင်ခွင့်ပြောကြားချင်တာကတော့ဒေတာရင်းတည်ငြိမ်အေးချမ်းမှုကိုတကယ်လိုချင်သလားဒေတာရင်းဆိုတော့ရှေ့တောင်အာရှနဲ့တောင်အာရှကိုလိုချင်သလားဒေတာရင်းတည်ငြိမ်အေးချမ်းမှုကိုကျင်းပလိုချင်နေဆိုရင်တော့ကျွန်တော်တို့မြန်မာပြည်သူပြည်သားများအားလုံးရဲ့ဆန္ဒကိုဖြည့်ဆည်းပေးပါကျွန်တော်တို့မြန်မာပြည်သူပြည်သားအလုံးရဲ့ဆန္ဒကတော့နှစ်ပေါင်း80ကျွန်တော်တို့ကိုဂုတ်သွေးဆုပ်ခုတ်ချုပ်လာတဲ့စစ်အာဏာရှင်စစ် military institution တခုလုံးကိုလုံးဝအသွင်ကူးပြောင်းပြစ်ချင်တာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လူလာတဲ့စစ်အာဏာရှင်ပြတ်သုံးရေးလုံးဝဖျက်သိမ်းရေးနဲ့ Federal Democracy နိုင်ငံတော်တည်ပေါ်ပေါ်ရေးကိုပြည်သူများနဲ့အတူဝမ်းဝမ်းကူညီခြင်းကသာလျှင်အရှိတော်အာရှဒေသတွင်တည်ငြိမ်အေးချမ်းမှုအတွက်ဆောင်ရွက်ခြင်းမြည်မယ်ကျွန်တော်ပြောကြားချင်ပါတယ်အားလုံးအီချမ်းသာရသောညာကင်းလေးဖြစ်ပါစေကျွန်တော်အောင်ပွဲလက်တကမ်းမှာရောက်နေပြီဆိုတော့ယုံကြည်ပြီးတော့ခွန်အားယူပါအနာပေးပါအားမွေးပါဓာသွေးပါကျွန်တော်တို့မနေ့ပြန်လေးအတွက်ဖက်စစ်တီချိန်မုံမှုအနည်းဆုံးကိုရောက်ရှိလာပြီလို့နှလုံးသွင်းပြီးတော့နောင်လာနောင်သားတွေအတွက်ငါတို့အသက်ပြင်တည်တည်တာဝန်ကြီးခဲ့မယ်ဆိုတော့ခံယူချက်နဲ့ခေါင်းခေါင်းအိတ်ဆက်လိုက်ပါနေ့ပြန်ကြပြန်ဆောင်ကြပါမယ်